ทีนี้เนี่ยหวยเมเตียซอมมาลีก็รอริสุมาลาโดมโหบัวนอมมายงทาจันโหนามเปิดทาบาระดิซอมมาลีหาอัปมาตาธรรมรัตน์แมกซินมา2018คุณเนี่ยก็พอปะจินคันยาบาระริสุมาลาสราโกไปลอเซียรอพยาจีก็โจปังกงสระนามเนี่ยพอပြောထားတဲ့တရားကိုနာယူပြီးတော့ရေးသားပူဇော်ထားတာဖြစ်ပါတယ်။ကျမအနေနဲ့ဒီရေးသားခဲ့တဲ့နောက်ခံလေးကိုပြောရမယ်ဆိုရင်ကျမတို့ဟာဘဝမှာနာကြီးစရာတွေအနိုင်ကျင့်ခံရတာတွေနှိပ်စက်ခံရတာတွေရှိခံစားရတဲ့လူတွေအများကြီးပါပဲ။ဒါဟာမဖြစ်သင့်ဘူးရဲ့လို့ဝန်နေတယ်ချေကွဲတယ်ခွန်လို့ဖို့ဆိုတာလည်းမဖြစ်နိုင်ပါဘူး။ဒါပေမဲ့ဒီတရားလေးကိုနားပြီးတဲ့အခါမှာဒါဟာဘာကြောင့်လဲဆိုရက်အပြေမှန်ကိုသိလာခဲ့ရပါတယ်။ကျမတို့မြတ်စွာဘုရားရှင်ရဲ့မျက်စိမပฏิပတာအလေလက်လန်အချက်ဆိုတာတကယ်တော့မက်ကင်ရှစ်တန်းအချက်မှန်ပဲဖြစ်ပါတယ်။အဲ့ဒီမှာအမှန်ကိုမြင်ခြင်းတမာဒိဋ္ဌိဆိုတာရှိပါတယ်။အဲ့ဒီတမာဒိဋ္ဌိကိုအထကထာဆရာကြီးက6မျိုးလို့ဝေဖန်ပြထားပါတယ်။ကမ္မတက္ကတာတမာဒိဋ္ဌိဇာနာတမာဒိဋ္ဌိဝိပဿနာတမာဒိဋ္ဌိမေဃတမာဒိဋ္ဌိနဲ့ဖလာတမာဒိဋ္ဌိပစ္စဝေခနာတမာဒိဋ္ဌိဆိုရက်တမာဒိဋ္ဌိ6ပါးရှိပါတယ်အဲ့ဒီထဲကကျမတို့ပထမဦးဆုံးပေါ့နော်အခြေခံကမ္မတက္ကတာတမာဒိဋ္ဌိဆိုတာမိမိကိုယ်တိုင်ပြုထားတဲ့ကောင်းမှုကံမကောင်းမှုကံအားဖြင့်ဆိုကောင်းကျိုးဆိုးကျိုးတွေကိုခံစားရတယ်ဆိုတာကိုပိုင်ပိုင်နိုင်နိုင်ယုံကြည်သိမြင်တာ哦နဲ့အမြင်မှန်ကိုဆိုလိုတာပဲဖြစ်ပါတယ်အဲ့ဒီအမြင်မှန်ကိုမရမချမ်းမှကျမတို့ဟာအကုဒ္ဒများစွာဖြစ်ခွင့်ရှိနေပါတယ်ကိုခံစားရတယ်လို့ကိုမုံလိုက်တဲ့လူကိုမုံစီခြင်းချပါတယ်အဲ့လိုမမုံရင်ပဲကျမတို့ဟာဒေါသတစ်ခါထပ်ဖြစ်ပါတယ်တနေ့တနေ့ကြည့်လိုက်လို့ရှင်ဒီတရားတွေနဲ့ပဲဒီအမှန်မြင်တဲ့တစ်ချက်ထဲမှာပျောက်ကွယ်ရမယ့်ကိစ္စဟာအဲ့ဒီတစ်ချက်မှာပဲအမုန်းနေအကုဒ္ဒတွေအာဃာတတွေမာနတွေဒေါသတွေဟာပေါ်ထွက်လာတတ်ပါတယ်ဒီတော့တရားဆရာကကျမအနေနဲ့ဓမ္မဘလော့ဂါဆက်ဖြစ်တဲ့အကုဖတာကိုဖတ်ရှုဖို့ကုဖတာကိုစင်ညာနှလုံးသွင်းဖို့စုဆောင်ထားတဲ့တရားတွေပဲဖြစ်ပါတယ်ဒီတရားတွေကိုပြန်လဲဖတ်ရှုနားထောင်ရင်းနဲ့ကိုကိုကိုပဲစုံမပစ်ခဲ့ပါတယ်။ကျမဟာဒီရစ်စုမာလာဆိုရဲဒီတရားလေးကိုပေါ့ဆရာတော်ဖျားရဲ့တရားစခန်းကျေးဇူးတော်ရှင်ပိုင်လို့ဆရာတော်ဖျားရဲ့တရားစခန်းကို73ရက်ရှစ်လ2016နေ့မှာဝင်တဲ့အခါမှာတရားစခန်းရဲ့စရုပ်ထနေ့မှာဆရာတော်ဖျားကโจปังกงဆိုရက်နာမည်နဲ့ဟောပြောခဲ့တာဖြစ်ပါတယ်။ကျမဟာဆရာတော်ဘုရားရဲ့ဆုံးမမှုနဲ့လောကအမြင်ဆင်ခြင်ခဲ့ပါတယ်။အရာရာဟာကံကံအကျိုးဆိုရက်ကမ္မတက္ကတတမာဒိဋ္ဌိအမြင်တပိုင်းတစ်ဆကိုလည်းကျမရနိုင်ဖို့စူးစမ်းအထုတ်ဖြစ်ခဲ့ပါတယ်။ဒီတော့ဆရာတော်ဘုရားကကိုတွေ့ကြုံခံစားစံစားနေရတာတွေထဲမှာမတရားတာမရှိမဖြစ်တဲ့နာမရှိဘူးပြုတ်သူအစ်စ်ဖြစ်သူအဟောင်းပဲဆိုရဲလင်္ကာလေးကိုနှလုံးသွင်းဆင်ញင်ခိုင်းပါတယ်အဲ့လိုနှလုံးသွင်းဆင်ញင်ရင်းနဲ့ဒီရစ်စုမာလာရဲ့အကြောင်းကိုကျမကပြန်လဲပြီးတော့မှတ်တမ်းတင်ခြင်းစိတ်ဖြစ်ပေါ်လာခဲ့ပါတယ်သူဟာလည်းဒီလိုပဲလောကမြင်ဆင်ញင်သွားတဲ့အခါမှာသူ့ရဲ့ဘဝဟာပြောင်းပြန်လို့တစ်စချိုးပြောင်းလဲသွားခဲ့တဲ့အဖြစ်ပြက်ဇလံလေးဖြစ်ပါတယ်။ရစ်စုမာလာဟာဖျားရှင်လက်ထက်တော်ခါမှာလူဖြစ်လာခဲ့ရပေမဲ့သူကအသက်ကိုပေးဆက်ထားတဲ့ငွေဝယ်ကျွန်ဘဝကိုရောက်ရှိနေခဲ့ပါတယ်။ကျွန်မချင်းတူတူသူများနဲ့မတူသူ့ဘဝဟာအလွန်မဲ့ဆိုးပါတယ်။ဘာဖြစ်လို့လဲဆိုတော့တခင်မသူ့မြင်လို့ရှိရင်အယံမုန်းပါတယ်။မုန်းတာမှတူတူခါခါမုန်းတာဆိုတော့သူ့မြင်တာနဲ့စပင်ကိုဆွဲတယ်ပါရိုက်တယ်နှိပ်စက်ပါအဲ့လိုမျိုးလုပ်တဲ့နှိပ်စက်မှုတွေဟာတစ်ရက်လည်းမဟုတ်နှစ်ရက်လည်းမဟုတ်ဆိုတော့သူဟာစိတ်ညစ်ရလုံးလို့
တခင်မသဘင်ဆွဲပြီးတော့မရနိုင်အောင်သဘင်အားလုံးကိုဂရုံးတုံးထားလိုက်ပါတယ်အားလုံးရိတ်ထားလိုက်ပါတယ်အဲ့ဒီဂရုံးကိုတွေ့တဲ့အခါမှာတခင်မပို့ပြီးတော့ဒေါသထွက်ပါတယ်ဒေါသထွက်တဲ့အခါမှာခေါင်းမှာကြိုးထုံးနေ ਉ ပန်းကုန်းလိုမျိုးချီနောင်ထားပြီးတော့အဲ့ဒီကျိုးတွေကိုဆွဲဆုပ်ယုံငင်ပြီးတော့ရိုက်နှက်ပါတော့တယ်တခြားမလို့သူ့နာမည်ဟာသဘင်မရှိပေမဲ့ကျိုးတန်းလန်းနဲ့ဖြစ်နေတဲ့အတွက်ကျိုးပန်းကုန်းပါဠိလိုရစုမာလာလို့သူ့ရဲ့နေထိုင်တဲ့ပတ်ဝန်းကျင်မှာအမည်တွင်လာပါတယ်တနေ့နဲ့တနေ့သူဟာနှင်းဆဲခံရတာများလာတော့သူ့ကိုယ်သူတတ်သိခြင်းစိတ်ဖြစ်လာပါတယ်လောကထဲမှာလည်းမနေချင်တော့ပါဘူးဝမ်းနဲ့ချိတ်ပွဲရရင်တိမ်ငယ်ညှို့ချုံမှုတွေနဲ့တူတူတနေ့တနေ့ဆက်ပြီးတော့အသက်ရှင်တန်ခြင်းစိတ်မရှိတော့တဲ့အတွက်သူဟာကိုယ်ကိုယ်ကိုတတ်သိဖို့ဆုံးဖြတ်လိုက်ပါတော့တယ်တနေ့မှာတော့သူဟာရေခတ်ခြင်းအောင်ဆောင်ပြီးရေအိုးထဲမှာကျိုးခွေလေးကိုထည့်ပြီးတော့တော်ရဲကိုတယောက်ထည့်ထွက်ခွာလာခဲ့ပါတယ်အဲ့ဒီတောထဲကိုရောက်ဖို့ဆွဲကျိုးချတည်ဖို့တပင်မှာကျိုးနဲ့ချီရယ်ချီပြီးတော့သူဟာကံကောင်းတဲ့အခါမှာသူဆွဲကျိုးချတက်တည်ဖို့ကျိုးနဲ့ချီလိုက်တဲ့တပင်ရဲ့အောက်မှာကျေးဇူးတော်ရှင်မြတ်စွာဘုရားရှင်ထိုင်နေတော်မူတာကိုရုတ်တရက်ဖူးထွေလိုက်ရပါတယ်အမတန်းမှချီလင်တဲ့အတရေတော်နဲ့ချီညိုပွဲအတိပြီးတဲ့ကျေးဇူးတော်ရှင်ဘုရားရှင်ရဲ့ချစ်အစုံကိုဥတိုက်ခြင်းစိတ်အလိုလိုဖြစ်ပေါ်လာတယ်။သူဟာဝှက်ပြေးပြီးတဲ့အခါမှာသူ့အကြောင်းကိုသူရှောက်ထားမေးမြန်းလာတော့တယ်။အကြောင်းစုံကိုရှောက်ထားလိုက်တဲ့အခါမှာဘုရားရှင်ကအတိတ်ဘဝကိုမြင်အောင်ဆောင်ပြပြီးတော့သူ့ကိုတရားဟောပါတယ်။အတိတ်ဘဝတစ်ခုမှာသူကသခင်မဖြစ်ခဲ့တာ။အခုသခင်မသူ့ရဲ့ဂျွန်ဖြစ်ခဲ့ပါတယ်။သူကတခင်မဘဝတော်ကသဘင်ဆွဲပါရဲ့နှိမ့်ဆက်ခဲ့တာတွေရှိခဲ့တယ်။အဲ့ဒါကြောင့်မလို့အခုဘဝမှာသူဟာကြုံပြန်ဖြစ်ပြီးတော့သဘင်ဆွဲပါရဲ့နှိမ့်ဆက်တာပြန်ခံရပါခံရတာဖြစ်တယ်ဆိုတာကိုသူဟာအတိတ်ဘဝကိုသိမြင်ဖို့အတွက်ယေရှုတော်ရှင်ဖခင်ရှင်ကအတိတ်ဘဝကိုညွန်ပြဟောပြောခဲ့ပါတယ်။သူဟာကံကံရဲ့အကျိုးဟာဒီလိုပါလားလို့သိလိုက်ရတဲ့အခါမှာသူဟာအချွေးပြန်ဆက်တယ်လို့ပေါ့နော်သူ့ရဲ့ဉာဏ်အမြင်ဟာလည်းရှင်းလင်းသွားခဲ့ပါတယ်သူအချွေးဆက်ရာဝချွေးဆက်ရာကိုနားလေသွားတယ်လို့ခွန်းလို့စိတ်တွေလည်းထားလာနိုင်ခဲ့ပါတယ်ရစ်ဆုမာလာလေးဟာစိတ်အမြင်ပြောင်းလဲသွားတဲ့အခါကျတော့ဒီလိုတွေးပါတယ်အော်တခင်မဟာငါ့ကိုမြင်ငါ့ရဲ့ကံကဓာတ်ပြုတ်လို့သူခင်ဗျာလောရှာတာပြုတ်သူဟာကံတစ်ကိုယူတယ်ဝတ်တဖန်ပြန်လဲတော့မယ်သူတဖန်ပြန်လဲခံစားရမှာဦးရောမှသူကတွေးပြီးတော့တနာစိတ်ဝင်လာပါတော့တယ်ကံချိုးပေးကိုနားလဲသွားတဲ့ပြင်ညံအားဖြင့်လဲအတိတ်ဆိုတာပြီးခဲ့ပြီပြန်ရှာလို့မရတော့ဘူးတကယ်အားဖြင့်မရှိတော့ဘူးအတိတ်ခန္ဓာဆိုတာပြီးခဲ့ပါပြီ။ဘယ်တော့မှပြန်မလာတဲ့ပျောက်ဆုံးခြင်းနဲ့ပျောက်ဆုံးခဲ့တဲ့ဖြစ်ပျက်ကိုလည်းသူသိမြင်လာခဲ့ပါတယ်။ခန္ဓာ၅ပါးယုံနာနှစ်ပါးကိုရှင်းရှင်းသိမြင်ခဲ့ပါတယ်။ပရိသန္တိအိုနာတေဟုလေးထွေရင်းမြစ်ဒုက္ခဖြစ်သည်။မချစ်ရှင်တွဲချစ်သူခွဲနှင့်လိုလဲမရအချင်းပြသောပြင်ဆောင်ဥပါဒံ၅ခန္ဓာဟုတစ္ဆာဒုက္ခမမောလာဤလို့ပရိသန်တွေနေရတယ်ဆိုတာဆင်းရဲဒုက္ခတွေများတယ်လူဖြစ်လာတော့အိုရတာနာရတာသိရတာဆင်းရဲဒုက္ခတွေပါရှင်သန်နေစမှာလည်းမချစ်တဲ့သူနဲ့အတူနေရတယ်ချစ်တဲ့သူနဲ့ကိုယ်ကင်းရတဲ့ဒုက္ခဒါဟာကျမတို့ဓမ္မစကြာတရားတော်မှာဒုက္ခသစ္စာကိုပြဆိုထားပါတယ်ပိယေဟိဝိပယောကောဒုက္ခောအပိယေဟိတံယောကောဒုက္ခောချစ်တဲ့သူနဲ့ကိုယ်ကင်းရတဲ့ဒုက္ခတကယ်တော့တန်ခိတ်တေနာဝါပစ္စုပါရာနက္ခဏာပိဒုက္ခဒီတော့နောက်ဆုံးမှာတော့အချင်းချုပ်ရမယ်ဆိုရင်ပြင်ဆဥပါဒာငါးခန္ဓာသည်ခန္ဓာငါးပါးသည်သာဒုက္ခသစ္စာအစ်စ်ဖြစ်တယ်ဆိုတာတရားနာရင်နဲ့လုံးဝကိုပဲသဘောပေါက်သွားပါတယ်
ခန္ဓာ၅ပါးဆိုတာအခုစိတ်နဲ့အာယုတွေးလို့ပေါ်လာတဲ့အတွေးရိပ်တစ်ခုပဲဖြစ်တယ်ဆိုတာသူသဘောပေါက်သွားပါတယ်။သခင်မပန်းရိုက်တဲ့ပုံတွေကိုမြင်အောင်ပြီးတော့တွေးတဲ့အခါမှာအရင်ကလိုဒေါသမာနနဲ့ပြန်လည်တက်ခန့်ခြင်စိတ်တွေမပေါ်လာတော့ဘဲနဲ့သူ့ရဲ့စိတ်အမြင်ဟာခြေလင်းရှင်းတန့်သွားခဲ့ပါတယ်။ဖယားရှင်ရဲ့တရားကိုနာယူရင်းနဲ့ရစ်စုမာလာဟာတောတပန်ငံ့မြင်ကိုရသွားခဲ့ပါတယ်။အဲ့ဒီအခါမှာရစ်စုမာလာဟာပြန်စဥပါဒပစ္စုပါဒငါးခန္ဓာပေါ်မှာထဲထဲဝင်ဝင်စုကိုင်မထားတော့ပါဘူး။မရှိတာကိုလည်းအရှိမလုပ်တော့ပါဘူး။ဝုထုဇဉ်နဲ့ဖျားသားသမီးကွာခြားတော့တဲ့အချက်ဖြစ်လို့ရစ္စုမာလာဟာအရာရာကိုခွန့်လွှတ်နိုင်သွားခဲ့ပါတယ်။သခင်မဟာနောက်တစ်ဖန်ပြန်လဲခံစားရတော့မယ်ဆိုတာကိုတော့တွေးပြီးတော့တနာနေမိပါတယ်။အဲ့ဒီခါမှာမာနရီအာဂါဒရီဒေါသရီကင်းစင်နေတဲ့သူ့ရဲ့မျက်နှာဟာချီလင်းနေပါတော့တယ်။သူ့ဘဝရဲ့ကံကြွေးထားတဲ့နေရာကဒီအိမ်မဲဆိုတဲ့အခါကျတော့ဒီသခင်မရဲ့အိမ်ကိုပဲသူ့ပြန်လာတော့မယ်ဆိုတာလဲနားလေပါတယ်။ပေါ်ပါသွားတဲ့စိတ်ကြောင့်ပြုံးညောင်တန်းနေတဲ့ရစ်စုမာလာဟာထူးခြားနေတယ်လို့မမြင်ရတဲ့အချိန်အဝါတွေကလည်းသူ့ရဲ့ခန္ဓာကိုယ်ကပေါ်ထွက်နေပါတယ်။အဲ့ဒီလိုမျိုးကိုယ်အမူအရာထူးခြားပြီးတော့စင်ကြယ်ဝင်းပါနေတဲ့သူ့ရဲ့အရေးအယံသူ့တခင်မရဲ့ဖခင်ကြီးကအိမ်ပေါ်ကနေအကဲခတ်ကြည့်ရတဲ့အခါမှာသူ့ရဲ့ပြောင်းလဲသွားတဲ့စိတ်ပြုတ်လုခဲ့တဲ့ကံဟာဓာတ်ပြုတ်တဲ့အတွက်တမီးရင်းလို့ချစ်တဲ့စိတ်တပွားပွားပေါ်လာခဲ့ပါတယ်။တခင်မကရိုက်နေကြရိုက်မယ်လို့တာတော့မှတခင်မရဲ့အဖေကြီးကဝန်တားပါတယ်။ဒါငါတမီးပဲ။တမီးဖြစ်မွေးစားမယ်။နင်လက်ဖြားနဲ့တော့မတို့ရဘူးလို့သူဟာအမိန့်ထုတ်ပြန်ခဲ့ပါတယ်။တမီးရဲ့အမူအရာထူခြားတယ်။ဘာဖြစ်လို့ဒီလိုမျိုးပြောင်းလဲသွားတာလေဆိုတာပြောပြပါဆိုပြီးတော့သူ့ကိုမေးပါတယ်မေးတဲ့အခါမှာသူဟာတောရဲကိုတောတဲ့အခါမှာဖယားရှင်နဲ့တွေ့ခဲ့တယ်ဒီတော့ဖယားရှင်နဲ့တွေ့ခဲ့တဲ့တရားကိုပြန်လဲပြီးတော့သူကအဆန်းဆုံးပြောပြလိုက်တဲ့အခါမှာရစ်စုမာလာတို့တအိမ်လုံးကလည်းဖယားရှင်ကိုအပြေးလွှားသွားပြီးတော့ဖိုးမြော်ကြပါတယ်တရားဓမ္မအဆုံးမှာတော့ကိုစီကိုငှတရားတွေရကြပြီးတော့အာလုံးသောတပန်တည်သွားခဲ့ပါတယ်။အရာရာခွန့်လွတ်ပြီးသားလည်းဖြစ်သွားတဲ့အတွက်ချီလင်ရှင်းသက်တဲ့စိတ်အစဉ်နဲ့ပေါ်ပါလန်းဆန်းသွားတာအမှန်ပါပဲ။ဒါကြောင့်မလို့ကျမဟာသောတပန်ဆိုတာအပယ်လေးပါးမကြတာကိုယုံကြည်ရင်းနဲ့ဒါကြောင့်သောတပန်ဆိုတာစိတ်အမြင်ချီလင်သွားတဲ့အတွက်အပယ်လေးချောင်းလေးပါးမချတာဆိုတာကိုခိုင်မာစွာယုံကြည်ရင်နဲ့ရစ်စုမာလာလောက်မဆိုးတဲ့ကိုယ်ပွားကိုပဲကိုဆင်ခြင်ပြီးတော့နှလုံးသွင်းလိုက်ပါတယ်။အဲ့ဒီခါမှာဆရာတော်ဥပုပ်ကနမ်မရော်မဲနုကိုပြောခဲ့တဲ့အလုံးလေးသိကြတဲ့ခန္ဓာဝင်စကားတစ်ခုကိုလည်းကျွန်မမျှဝေချင်ပါတယ်။မဲနုအကျွေးရှိရင်ဆက်ရမယ်ဆိုတဲ့စကားလေးပါ။ဒါလို့ဆိုလို့ရှိရင်အလုံးဟာဒီတရားရဲ့တပိုင်းတစနဲ့ကမ္မတကတတမာဒိဋ္ဌိအမြင်ရရှိနိုင်ကြပါစေလို့ကျမအနေနဲ့ဆုတောင်းမြတ်တာပို့တာပါတယ်အလုံးနဲ့ကံရဲ့အကျိုးကိုသိမြင်ပြီးတော့စိတ်အမြင်စင်ကြယ်ကြပါစေခွန့်လွတ်เสียရှိတာတွေလည်းခွန်ခွန်နိုင်ကြပါစေမာနရီအာဃာတရီဒေါသရီလဲခြေလင်တန့်ရှင်းတဲ့စိတ်အစဉ်နဲ့မေတ္တာပို့သနိုင်ပါစေလို့ပြောချင်ရင်နေကုန်ချုပ်ပါတယ်အလုံး